မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ25ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီတပ်ဖွဲ့တွေနဲ့မင်းတပ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့အကြားနှစ်နှစ်တာအတွင်းတိုက်ပွဲ200ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အယောက်450ကျော်သေဆုံးခဲ့ပါတယ်။ကရနီပြည်နယ်ဒီမော့ဆိုကကလေးငယ်တွေအပါအဝင်စစ်ဘေးရှောင်တွေမှာအရေးပြားရောဂါခံစားနေကြပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်မှာတောက်သုံးရေအခက်အခဲဘလောက်ထိကြုံတွေ့နေကြပါသလဲ။လန်ခရီးအခက်ခဲကြောင့်ရှမ်းကယားနယ်စပ်ကစစ်ဘေးရှောင်တွေရိတ်ခါအခက်ခဲဖြစ်ဖို့အလားအလာရှိနေပြီလားဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းကပို့တော်လန်ရေးတပ်ဖွဲ့တွေအနေနဲ့စစ်ကောင်စီတပ်နဲ့ပေါင်းတဲ့အဖွဲ့အစည်းတွေအပေါ်ဘယ်လိုသဘောထားရှိနေပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်သွားမှာပါ။ချင်းပြည်နယ်တောင်ပိုင်းမြင်းတပ်မြို့ကချင်းကာကွယ်ရေးတပ်ဖွဲ့နဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားနှစ်နှစ်တာတွင်တိုက်ပွဲပေါင်း218ကြိမ်ဖြစ်ပွားခဲ့ပြီးတော့အဲ့ဒီထဲမှာစစ်ကောင်စီဘက်က454ဦးကြဆုံးခဲ့တယ်လို့သိရပါတယ်။တပ်ပြင်ချင်းကာကွယ်ရေးတပ်ဖွဲ့မြင်းတပ်ဘက်ကလည်းတပ်ဖွဲ့ဝင်55ဦးကြဆုံးခဲ့တယ်လို့တော်လန်ရေးနှစ်ပြည့်နှစ်မှာချင်းကာကွယ်ရေးတပ်ဖွဲ့မြင်းတပ်ကထုတ်ပြန်ထားပါတယ်။မြင်းတပ်မြို့ပို့ချုပ်ကျေးရုပ်ရှိလူမဲ့တပိတ်အတွက်စာတန်းရေးသားနေတဲ့အရက်သား9ယောက်ကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတဲ့လွန်ခဲ့တဲ့နှစ်ဧပြီလ24ရက်နေ့ကစပြီးတော့စစ်ကောင်စီကိုရရလဲနေနဲ့ပြန်လဲခုခံတော်လှန်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဂရနီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းကြီးရွာတွေမှာဆင်းနစ်အောက်ကလေးငယ်တွေအပါအဝင်ကျောင်းနေတဲ့စစ်ဘေးရှောင်ကလေးငယ်တွေမှာအရေးပြားရောဂါတွေဖြစ်ပွားနေတယ်လို့ကျန်းမာရေးစေတနာဝန်ထမ်းတွေကပြောပါတယ်။တန်ချစီမတော့ရတဲ့အပြင်ကျန်းမာရေးဆောင်ရှားမှုမရရှိတဲ့အတွက်အခုလိုရောဂါတွေဖြစ်ပွားနေတာလို့စေတနာဝန်ထမ်းတွေကသုံးသပ်ပြောဆိုကြပါတယ်။အာနာသိမ့်ပြီးတဲ့နောက်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမာရှိတဲ့ရွာတချို့မှာလည်းကျန်းမာရေးဆိုင်ရာကုသမှုတွေအားနည်းလာသလိုဆေးရုံဆေးကမ်းမရှိတာကြောင့်တွားရောက်ပြသကုသမှုမှာလည်းအခက်အခဲတွေရှိနေတယ်လို့ဒေသခံတွေကဆိုပါတယ်။ဧပြီလ19ရက်နေ့ကနေဧပြီလ23ရက်နေ့ထိတပတ်အတွင်းကိုဗစ်အတည်ပြုလူနာ189ဦးအထိရှိလာခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကိုဗစ်အတည်ပြုလူနာ189ဦးထဲကသေဆုံးသူလူနာမရှိပေမဲ့ပြည်ပကနေဝင်ရောက်လာသူ82ဦးနဲ့ကျန်119ဦးကတော့ပြည်တွင်းကူးစက်မှုဖြစ်ပွားသူတွေဖြစ်တယ်လို့သိရပါတယ်။ကိုဗစ်မျိုးရိုးဗီဇပြောင်းရောဂါပိုး XBB.1.16 ကူးစက်ပြန့်ပွားမှုအားဟာအရင်ကတွေ့ရှိခဲ့တဲ့ဗီဇပြောင်းပိုးထက်တိတိမနှစ်ခွန်စအထိပိုများဆန်ပေမဲ့ရောဂါပြင်းထန်မှုဆေးရုံတဲရောက်ကုသခံယူမှုနဲ့သေဆုံးမှုပုံမမြင့်မားခြင်းမရှိဘူးလို့ဆိုပါတယ်။ဆရာဝန်တဦးကတော့လက်ရှိကိုဗစ်ကူးစက်မှုနှုန်းဟာအသက်အန္တရာယ်မဆိုးရိမ်ရပေမဲ့ရောဂါပိုးကူးစက်မှုမတရားများလာရင်တော့ပြင်းထန်မှုရှိလာနိုင်ပြီးအသက်အန္တရာယ်ကြုံတွေ့လာနိုင်တယ်လို့လည်းတန်လွင်တိုင်းကိုပြောပါတယ်။မြစ်ချနာမြို့နယ်မလီစုပြန်ကျေးရွာကဒေသခံအယောက်300ဟာ7နှစ်ကျော်ကြာစစ်ဘေးရှောင်ရာကနေဧပြီလ24ရက်နေ့မှာတော့နေရက်ဒေသကိုပြန်ခဲ့ကြပြီလို့ပြောပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြား2012ခုနှစ်ကတကြောပြန်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်တပ် KBC စစ်ဘေးရှောင်စခန်းနဲ့ဆွေမျိုးသားချင်းတွေစီမှာလာရောက်ခုလုံပြီးစေစုနှစ်တစ်ခုကျော်အကြာတိမ်းရှောင်ခဲ့ရတဲ့အတွက်အခုချိန်မှာတော့ကိုအားကိုကိုပြီးရက်တီနေထိုင်နိုင်ဖို့ကိုရဲ့ဒေသကိုပြန်လာကြတာဖြစ်တယ်လို့မလီစုပြန်ကြည့်ရွာကအမျိုးသားတက်ကပြောပါရယ်တခြားစစ်ဘေးရှောင်တွေလိုမျိုးနီပွန်ဖောင်ဒေးရှင်းလိုအဖွဲ့အစည်းတွေကအထောက်ပံ့ပေးတာမျိုးမရှိတဲ့အတွက်နေအိမ်ကျောင်းရေနဲ့မီစတာတွေလည်းတခုမှမရရှိသေးဘူးလို့လည်းဆိုကြပါရယ်7နှစ်ကျော်ကြာစစ်ဘေးရှောင်ခဲ့တဲ့အတွက်သူတို့ရဲ့နေအိမ်တွေဟာပျက်စီးသွားပြီဖြစ်တာကြောင့်အခုချိန်မှာပျက်စီးမှုနေတဲ့ KBC ဖျားချောင်းဆောင်ထဲမှာစုပေါင်းပြီးတော့နေနေကြပါရယ်နေရက်ကိုပြန်လာကြတဲ့အိမ်ထောင်စု40ထဲမှာစစ်ဘေးရှောင်တွေကိုထောက်ပံ့နေငွေမယူဘဲနေတဲ့အိမ်ထောင်စု20ကျော်လဲပါဝင်တယ်လို့သိရပြီးရွာဦးမပြန်မဲ့အစိုးရရွှေ့ပြောင်းပေးတဲ့ငွေပြော်ဆံပြကြေးရွာမှာတွားနေတဲ့အိမ်ထောင်မိသားစု40နီးပါးလဲရှိနေပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်တဲ့ကမြို့နယ်တချို့အပါအဝင်ကျေးလက်ရွာအများပြားမှာအပူပြင်းပြီးရေကန်တွေခန်းချောက်သွားလို့တောက်တုံးရဲ့အခက်အခဲတွေနဲ့ကြုံတွေ့နေကြရတယ်လို့ဒေသခံတွေကပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကစူးစီးထားပါရယ်ရခိုင်မှာနွေရာသီကာလပြင်းများအပူရှင်34ဒီဂရီစင်တီဂရိတ်ရှိရကနေဒီနေ့ရက်လက်ရှိအပူရှင်ကတော့ကြောက်တော့မြောက်ဦးမြို့တွေမှာစစ်တွေကြောက်ဖြူမျိုးတွေမှာ21ဒီဂရီစင်တီဂရိတ်အထိရှိတယ်လို့မိုးလေဝသနဲ့ဇလာဗေဒညွှန်ကြားရေးဝန်ဦးစီးဌာနကထုတ်ပြန်ထားပါတယ်။အခုလိုရခိုင်အပါဝင်မြန်မာတိုင်းနိုင်ငံလုံးမှာအပူရှင်မြင့်တက်နေရတာနဲ့ပတ်သက်လို့မိုးလေဝသနဲ့ဇလာဗေဒညွှန်ကြားရေးဝန်ဦးစီးဌာနကဒုညွှန်ကြားရေးဝန်ဦးလောက်ထွန်းကအခုလိုပြောပါတယ်။မြေရာသီအပူရှင်မြင့်တက်မှုကြောင့်ကျန်းမာရေးအထူးဂရုစိုက်ဖို့လိုအပ်နေတယ်လို့တောက်တုံးရေရှားပမှုပြဿနာတွေကိုလည်းရင်ဆိုင်နေကြရပါတယ်။ရသေးတောင်မြို့မှာဆိုလို့ရှိရင်လေတောင်ရင်တန်းအရှိတောင်အရှိမြောင်နဲ့ရှောင်းဝါရက်ွက်တွေကမြို့နယ်လူထု 2,000 ကျော်ကိုနေစဉ်ရေပေးဝင်နေရတဲ့ကံတော်ကြီးစီဟာအခုအချိန်မှာတော့ရေခန်းချောက်သွားတဲ့အတွက်ကြောင့်ရေပေးဝင်မှုတွေကိုရပ်တန့်ထားရတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးဦးနိုင်လင်းထက်ကပြောဆိုပါတယ်။လက်ရှိမှာတော့အဲ့ဒီကံတော်ကြီးစီကရေပေးဝင်မှုရပ်တန့်ထားလို့မြို့နယ်လူထုဟာမြို့ပေါ်ရက်ွက်တွေမှာရှိတဲ့မြေသားရေကန်ဆက်တကန်ကရေတွေကိုအလူအရက်ခဲယူသုံးဆွေးနေကြရပြီးအဲ့ဒီရေကန်တွေခန်းချောက်သွားပြီးတောက်သုံးရေပြက်လက်သွားမှာကိုမျိုးကန်တွေကစိုးရိမ်နေကြပါတယ်။အလားတူပဲမင်းသားမျိုးနယ်လူထုရဲ့တောက်သုံးအားထားနေကြရတဲ့မင်းကန်နဲ့ပြည်တော်လရေကန်တွေဟာလည်းလက်ရှိမှာလုံးဝခန်းချောက်သွားပြီးဖြစ်တာကြောင့်မျိုးကန်တွေရဲ့တောက်သုံးရေအခက်အခဲနဲ့ကြုံတွေ့နေကြရပါတယ်။ရေပေးဝင်မှုမရှိလို့တောက်သုံးရေလီတာ1000ကိုကျပ် 9000 ပေးပြီးဝေယူသုံးဆွေးနေကြရတယ်လို့ဆိုပါတယ်။ပုံနာကျုံမျိုးနယ်ကကြေးရွာတချို့ကတောက်သုံးရေကန်တွေမှာဆိုလို့ရှိရင်လည်းရွေရသည်မကြရောက်မီရေခန်းချောက်သွားတာကြောင့်ရေအနည်းငယ်သာကျန်ရှိနေတဲ့ကန်တွေမှာရေရင်နောက်ကျနေတဲ့မတန့်ချင်းတဲ့ရေတွေကိုတောက်သုံးနေရတယ်လို့ဆိုပါရယ်။ရခိုင်ပြည်နယ်အနှံ့ကတခြားနေရာတွေနဲ့ရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေမြို့ပေါ်ရက်ွက်တွေမှာဆိုလို့ရှိရင်လည်းအပြည့်ပြည့်ဆိုင်ရာချက်ချင်းနေကော်မတီ ICRC ကကိုညီပြုပြင်ပေးခဲ့တဲ့ရေကန်6ကန်ထဲက9ကန်ဟာရေလုံးဝခန်းချောက်သွားပြီးရေကျန်ရှိနေတဲ့ကန်တွေမှာဆိုလို့ရှိရင်လည်းရေညင်ညမ်းမှုတွေရှိနေပေမဲ့အလူအရက်ခက်ယူသုံးဆွေးနေကြရတယ်လို့မြို့ကန်တွေကပြောပါရယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်အနောက်ဘက်ချမ်းမာတော့စစ်ဘေးလျှောက်နေကြတဲ့သူတွေဟာအလူရှင်တွေရဲ့ထောက်ပံ့မှုတွေကိုသာအဓိကမိခိုနေကြတာဖြစ်ပြီးလက်ရှိမှာတော့စစ်ဘေးလျှောက်ကူညီသူအလူရှင်တွေစီကနေတလတခါဆန်ရိတ်ခါထောက်ပံ့မှုရနေပါတယ်။ဒါပေမဲ့လမ်းကြောင်းအခက်အခဲတွေကြောင့်ရရှိမှာအခက်အခဲဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ဒီကြောင့်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာစုစည်းထားပါတယ်။ဆစ်ရှော်ရီကိုလူရှင်တွေကနေပြီးတလတခါနလတခါအခြေခံစားတောက်ကုန်ဖြစ်တဲ့ဆန်စီစားတွေကိုထောက်ပတ်ပေးနေတာဖြစ်ပါတယ်။လက်ရှိမှာတော့ရိတ်ခါတဲ့ဖို့လမ်းကြောင်းခက်ခဲတာတွေရှိလာတယ်လို့ဖေခုံမြို့နယ်ဆစ်ရှော်ရီကူညီလှုပ်ရှားနေသူအမျိုးသားတဦးကပြောပါတယ်။သူတို့ကတည်းကပြောလာလေဒီမှာလမ်းကြောင်းတဲ့ရဲ့လမ်းကြောင်းကခက်ခဲရှိတယ်လို့သူတို့ကပြောလာတော့ဒီစလားတော့ဘာမှမဝေးရဘူးမဝေးသေးဘူးငါမပြေးသေးဘူးကျွန်တော်တို့ဒီပြမှာတော့ချရရတယ်တော့ရရရရရှိတယ်မင်းရရရရရှိတယ်အဲလာလာလာဝီပြည်တဲ့ပါလဲဒီဖက်ကြည့်တရားလမ်းကြောင်းခက်ခဲရှိတယ်တဲ့အဲ့လိုပြောတယ်စစ်ဘေးရှောင်လူထုတွေဟာဆက်ရှောင်ကာလကြာလာတာနဲ့အမျှရိတ်ခါပြက်လက်မှကိုစိုးရိမ်နေကြပါတယ်မိုးပြင်းတဲ့ဖေခုံအရှိဖက်ကန်ကလူထုတွေအများစုဆက်ရှောင်နေကြရတာဖြစ်ပြီးနှစ်နှစ်နီးပါးဆက်ရှောင်နေကြရပြီဖြစ်ပါတယ်2021ခုနှစ်မေလ23ရက်နေ့ကလေးကနေလက်ရှိချိန်ထိဖေခုံနောက်ဖက်ချမ်းဆက်ရှောင်တနေရာမှာဆက်ရှောင်နေတဲ့ဆက်ရှောင်အမျိုးသားတဦးကတော့မတန်စွာသားတယောက်အပါအဝင်မိသားစုဝေရှိဦးရှိနေပြီးအလူရှင်တွေကမိခိုနေရတဲ့အတွက်ထောက်ပံ့မှုမရရဲ့အခက်အခဲတွေရှိတယ်လို့ဆိုပါတယ်ဆံကမရတော့ဘယ်လိုလုပ်မလဲဆိုအဓိကတော့ဖန်ကြီးရမှာပဲရမှာဖောက်ကြီးမရတော့ငါမှာပေါ့ဒီဒီဖက်မှာသူတပါးတဲ့လည်းမရလေပူထူတာအဲ့လိုမျိုးပြုံးနေပဲငယ်ငယ်ပါရရလေဒီတက်ခံလက်ဆောင်ဝဲသားဒီဖက်လေမှမရှိတာဖဲခုံနောက်ဖက်ချမ်းမှာဆိုရင်ဘောရန်ကြီးရွာနဲ့လက်ရှိတိုက်ပွဲပြင်းထန်နေတဲ့တောင်စလုံးမြောက်စလုံးကြီးရွာကလူထုတွေထက်မှန်ဆက်လျှောက်တာတွေရှိနေပြီးနလနီပါရှိနေပြီဖြစ်ပါတယ်။တောင်စလုံးကနေဖဲခုံမြို့နယ်စစ်ဘေးရှောင်တနေရာကိုနလဆက်လျှောက်လာပြီဖြစ်တဲ့အမျိုးသမီးတဦးကတော့လက်ရှိစာတေးကျောင်းတစ်ခုမှနေထိုင်နေပြီးဆက်လျှောက်တွေဝိုင်းဝန်းချက်ပြုတ်စားရတဲ့အတွက်ကုန်စည်တွေပြက်လက်တာတွေရှိတယ်လို့ဆိုပါတယ်။
aku kerja yang cecer apa sila tu ingat buka wingui mamsiu uma kiro saro di balai sando suci tera cima apa kecer le tu uma mungkin tu di hindu hindu ada di kongsi le tu pepas si mama tawan bawa na uma alu tu hindu hindu ada bawa emu tu ni lain sade haru tu busu jaya di balai kungi je pepas le lakung kini emu tu kungi le malah lawe lale emu tu kungi le malah lakung cobi sendo nenek dia ada uma sejenis ni ni emu bawa sejenis ni kalau di sini ada dia ni suatu pesan umat dia tentang tentang suci mana mewah sahaja ni bukan pesan lo di yuan ni telah pesan lo nenek jangan pilih tu dia lalu pesan tu nak mewah pasir jalan mewah sebenarnya lalu tu dia suka lo amu tu mina kelingi repi jadi pekho nak pekai masuk ye April lah ni ti sesiapa datang gaya cawat cuci ni dek lo sesiapa ye kuni lo satu resika ni ti siapa le สิ่งสิ่งนั้นผู้บังบีตัวนั้นเองอาศุริโกได้ไขในเดบเพื่อสิ่งมันสูตรนั้นได้ไขตัวเมลูโป้ตัวนั้นเองอาศุริยาเปียวบาร์เอที่การอโป้และนักการเพื่อพิจารโป้มีดาเพื่อจูบีเอ็นโอโกยินยอนาพิจารุเลสุบาร์เอที่จะพิจารณ์ว่าตัวนี้มีจากคนยัดเรียนชนะก้าสอบวิชาสูสีชาบาร์เอที่จะพิจารณ์ว่าตัวนี้มีจากคนยัดเรียนชนะก้าสอบวิชาสูสีชาบาร์เอที่จะพิจารณ์ว่าตัวนี้มีจากคนยัดเรียนชนะก้าสอบวิชาสูสีชาบาร์เอที่จะพิจารณ์ว่าตัวนี้มีจากคนยัดเรีย
ตรงนั้นจะใครทำให้รู้ผู้มีดากากว่าเยอะเจ้าพีเอ็นดีเอฟเคเคก็เป็นชายเจ้าของชีวิตอยู่กับพี่ว่าเลยคือเราชีวิตเนี่ยคือเราเรื่องเราเจอเราต้องเสียชีวิตเราเนี่ยดีเราเจอเราว่าโอ้คือเราต้องมีด่าคือว่าดีอาณาชิมไต่ทุกอย่างเลยแล้วอาณาชิมไต่ทุกอย่างแต่อาณาชิมไม่ผ่านเลยโอ้ไปดูกลุ่มสูอาณาชิมไม่ผ่านเลยอาณาชิมไม่ดี แต่คือเราอาณาชิมไต่ถ้าเป็นคือไต่เงินเขาต้องไต่เงินอาณาชิมเลยอันนี้เราจะขยายมาพอเรามีอยู่ชิ้นชิ้นก็จะขยายมาเข้าไปอาณาชิมก็ได้อุดิจะขยายพิจารณาดูก็เสียเปล่าเลยเป็นเรื่องเสียเลยมาเลยเป็นเรื่องมาเป็นอาณาชิมไต่เงินเป็นเรื่องลูกชิ้นเลยเสียใจที่ทำเอาวะเนาะเสียทั้งหมดเป็นอาณาชิมไต่เงินแต่เป็นอาณาชิมตัวใหญ่ที่เราคุ้นใจนี่ละยิ่งเป็นเรื่องลูกเอ๊ะลูกชิ้นเลย ก็จะพิถีพิถันสุดๆจนตัวเมตตาเบ้ยังสั่งเล่ายามาอาณาชิมจะมาได้ทุกผู้เลยผู้มีดากาเวจะพูดพีเอ็นดีเอฟอาเสียหน้าเดี๋ยวมีน้าพ่อเป่าลาเรปโอเลนกายพูดสีพิบาร์เร่จะเป็นมาเลยลูดูท้องแข็งมุยาชินีเรปโอโจเลนย์พูดสีด้วยกูจะมีเรื่องนี้เนี่ยผู้มีดาพูดชอบพีเอ็นูกาสิ่งสิ่งจะจิ้มบ้าพิลล์เมื่อยกับเวกันนิดเส้น ลูดูท้องแข็งมุปโมยาชิอาลูซาวนี่เรื่องลูกพี่สมุดีชินีบาร์เร่ผู้มีดาเฟรดเรกังสี PNFC ออกจากคุมยึดทุนการคุลุพี่บาร์เร่ที่เนี่ยลูดูยังเฉยเนี่ยลูดูอัดดีเลย ดูแม่พี่ยามแม่เชื่อมาแม่พี่เลยโอ้ตีขามีแต่แม่เชื่อมาแต่จ่ายเลยที่นี่บ้านพี่เราหมดนะลูดูชิมแม่สูงเชื่อเลยส่วนจันนรู้ว่าดีกี่สายดีฮะมีมีรู้ยัดดีเลยปงตรันดีเลยยัดดีจะดีปงมาหมดที่วิวสกับพี่จ่ายละพี่ป่ะยามมือจันนรู้มาหรอที่กูบดูว่าบลูตาตัวอะไรแม่สุรามีมหูมีมีรู้ยัดดีเลยลูกผู้รู้จันนรู้ว่ามีดายเลวาเชื่อมใจหมู่เล็กขนาด ทั้งหมดสี่เลวาเชื่อมใจหมู่เล็กขนาดคนนั้นลูกตู้ประกาศลูกเปล่ามีอะไรกูประกาศลูกว่าเปล่ามีอะไรสุดเลยไอ้ดิสิในไงยี่สิบตัวก็รอจันนรุมาเส้นเอาเสียยี่จีรามีมีจีมันเยอะมีมีเล่าในผู้รู้บ้างลูรู้ว่าตัวนี้ตุ้งชมพี่บ้าเลยไหมพีเอ็นเอฟซีเอพ่อยฮะ เฟดเรบีทางสุดที่ทางบุเสียหน้าชิสเนียปีจ่ายพี่เต็งบุเมื่อดานลูกมีเอาเย่ ตัวเลี้ยงยืดอัตราการเพิ่มบุยเฉลี่ยในภาษีทั้งปีผู้ลูดูจามาเลยอาจารย์นัดกู้ที่ท่าแข่งมุยาชิทาร์เอพเอพิบาร์เรพีเอ็นเอฟซีโก้นัดท่านสัตว์คุณดิเซมาลาสัตย์ยานิกาจิมาเรผู้มีดาเฟรนิลาแข่งปีมาอาณาชิสเนียมีมีกุตัวเลี้ยงบุภาษีเก็บบีและชิมีดานิโยยเอทามิแข่งกังสีเอ็นยูซีซีเทมาเลปาวินีบาร์เร คุณน่าเสียงเกี่ยวกับการรอพิจารณาเรื่องนี้ในตอนที่สี่สิบเอ็ดเจ็ดปีที่สี่สิบหกนี้เสียงยามาสนาเจนยาคุณนายสังอาเมริกันเองคุณนายเข้าที่สังอาเมริกาทั่วโลกตัวมาเจ็ดปีน่าเสียงไปจากเรื่องเจ้าจูดเดมาร์เรชั่น